ကဲတကယ်ချင်းအားလုံးပဲမင်္ဂလာပါခင်ဗျအခုကမေဂျူရကိုကျွန်တော်ဗာကြောင့်လေးလာပြီးမယ်ဆိုလို့ရှိရင်အဲမိမိဖုန်းနံပါတ်ရှိရဲ့ဂျီမေးပေါ့နော်အဲဂျီမေးကသူများတုံးနေပြီပေါ့နော်သူများတုံးနေပြီဆိုလို့ရှိရင်ကိုဖုန်းမှာအသုံးမလို့တော့ဘူးဆိုလို့ရှိရင်သူများကိုပေးလိုက်ပြီပေါ့နော်သူများကိုပေးလိုက်လို့ကိုဖုန်းမှာအသုံးမလို့တော့ဘူးဆိုလို့ရှိရင်မထည့်ထားတာကောင်းပါတယ်ခင်ဗျအာဆိုတော့သူများကိုပေးလိုက်တဲ့ဂျီမေးဖြစ်တဲ့အတွက်ကြောင့်သူများဖုန်းနဲ့ရောက်ပါလို့ဆိုရင်သူများကလိပါပေါ့နော်ကလိတဲ့ခါကျလို့ဆိုရင်အဲ့ဒီဂျီမေးနဲ့သူအဲတော့မယ်ဆိုလို့ဆိုရင်ရှားဖုန်းတော့မှဂျီမေးရှိနေတယ်ဆိုလို့ဆိုရင်အဲ့ဂျီမေးကိုသွားပြီးတော့အာလုတ်လို့ရတယ်ပေါ့နော်ဘယ်လိုလုတ်လို့ရလဲဆိုလို့ဆိုရင်အဲတခြားဖုန်းတွေကအချက်လက်တွေကိုဝင်ကြည့်လို့ရတာလို့နောက်ပေါ်လည်းတခြားဖုန်းတွေကအချက်လက်တွေကိုအာဖြတ်ပြလို့ရတာလို့လုတ်လို့ရတယ်ပေါ့နော်အဲဥပမာကျွန်တော်ဖုန်းတွေကဂျီမေးတစ်ခုပေါ့နော်ဂျီမေးတစ်ခုကတခြားဖုန်းတွေကိုအဲထည့်ရတယ်ပေါ့နော်ထည့်ရတယ်ဆိုလို့ဆိုရင်တခြားဖုန်းပိုင်ရှင်ကအဲ့ဂျီမေးကိုဖွင့်ပြီးတော့ပေါ့နော်ဖွင့်ပြီးပါလို့ဆိုရင်အဲတခြားဖုန်းတွေကအချက်လက်တွေကိုဝင်ကြည့်မယ်ဝင်မယ်နောက်တစ်ခုကအဲချာဖုန်းနဲ့အားတွေကိုဖျက်ချလိုက်မှာပေါ့နော်ပြောမှဆိုရင်ချာဖုန်းကိုရက်ဆက်ချတာပေါ့နော်ရက်ဆက်ချတာကိုလုပ်လို့ရပါတယ်အဲဒါတို့တွေကဘယ်မှာတုံးလဲဆိုလို့ရှိရင်ကိုယ့်ဖုန်းပေါ့နော်ကိုယ့်ဖုန်းပျောက်သွားတယ်ပေါ့ကိုယ့်ဖုန်းပျောက်သွားတဲ့ခါကျတော့ကိုကဂျီမေးရောပတ်စောအောင်မှတ်မိတယ်မှတ်မိတဲ့ခါကျတော့ကိုဖုန်းတိတ်ဝင်လာတယ်ဖုန်းတိတ်ဝင်ပြီးသွားလို့ရှိရင်အဲကိုဂျီမေးပတ်စောအထည့်ပြီးတော့ကိုဂျီမေးကိုပြန်ဖွင့်လိုက်တယ်ပေါ့နော်ဖုန်းထဲမှာပန်ဖွင့်ယူသွားတဲ့ခါကျလို့ရှိရင်အဲကိုပျောက်သွားတဲ့ဖုန်းတွေကအချက်လက်တွေပေါ့နော်အချက်လက်တွေကိုကောက်ရတဲ့ပုံကအဲယူလို့မရအောင်ပေါ့နော်ကြည့်လို့မရအောင်ပေါ့နော်ဒီလိုဆိုရင်အဲ့အချက်လက်တွေကိုဖျက်ပြင်မယ်ပေါ့နော်ဖျက်ပြင်မယ်ဆိုလို့ဆိုရင်ကိုဖုန်းအစ်တဲမှာအဲ့ဂျီမေးကိုထည့်မယ်ထည့်ပြီးသွားရင်ကိုပြောက်သွားတဲ့ဖုန်းရဲ့ဂျီမေးပေါ့နော်အဲ့အဲ့ဂျီမေးကိုအဲကိုကလှမ်းပြီးတော့ဖုန်းထဲမှာထည့်ပြီးသွားရင်အဲ့လှမ်းပြီးတော့သွားပြီးတော့ဗဇက်ချောက်ရရတယ်ပေါ့နော်အဲ့ဒီနီးကိုလည်းကျွန်တော်တင်ထားပြီးဖြစ်ပါတယ်အဲ့အဲ့ဂျီမေးဆိုင်ရာညမှာကျွန်တော်ပလေးတင်မှာထည့်ထားပြီးပါတယ်အဲ့မှာဝင်ကြည့်လို့ရပါတယ်ခင်ဗျအဲ့တခြားဖုန်းရဲ့အချက်လက်တွေကိုဝင်အောင်ဖျက်ပြလို့ရတယ်ပေါ့နော်အဲ့လိုဖျက်ပြမှာဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ကကိုဂျီမေးတစ်ခုကိုတကယ်ချင်းတရားကိုပေးပြီးသွားရဆိုလို့ဆိုရင်အဲသူကလေးကိုကိုထည့်ရအချက်လက်တွေမပြောက်ရအောင်ပေါ့နော်အဲ့ဆိုရင်ဘယ်လိုလုပ်ရမလဲဆိုလို့ဆိုရင်ကျွန်တော်တို့ကအဲ့ဂျီမေးကိုကိုဖုန်းထဲမှာဖြောက်ပြတဲ့ဟာလေးလုပ်ပြမှာဖြစ်ပါတယ်။ကိုဖုန်းထဲမှာထည့်ထားတဲ့ဂျီမေးကိုဖြောက်ပြမယ်ဆိုရင်ကျွန်တော်အရင်ဦးဆုံးအဲ့ဂျီမေးလေးကိုဖွင့်လိုက်ပါခင်ဗျ။ဟုတ်ကဲ့ဒါမှမဟုတ်တော့ဂျီမေးလေးဖွင့်လိုက်ပြီပေါ့နော်။အဲ့ဂျီမေးလေးဖွင့်လိုက်ပြီးသွားရင်ကျွန်တော်ဂျီမေးမှာတော်ဒီနေရာလေးကိုနှိပ်လိုက်ပါ။အဲ့ဂျီမေးရဲ့ဒီနေရာလေးပေါ့နော်။ဒီနေရာလေးကိုနှိပ်လိုက်ပါခင်ဗျ။အဲ့နေရာလေးကိုနှိပ်လိုက်ပါ။ဟုတ်ကဲ့အဲ့နေရာလေးကျွန်တော်နှိပ်လိုက်မယ်။နှိပ်ပြီးသွားလို့ဆိုရင်ကျွန်တော်တို့ဒီမှာ setting ဆိုတဲ့နေရာလေးရှိတယ်ပေါ့နော်။အဲကျွန်တော်တို့ဒီအောက်မှာ setting ဆိုတဲ့နေရာလေးရှိတယ်။အဲ setting ဆိုတဲ့နေရာလေးကိုကျွန်တော်နှိပ်လိုက်မယ်နော်။ကွာပုံစံ setting လေးကိုနှိပ်လိုက်မယ်။နှိပ်ပြီးသွားဆိုရင်ကျွန်တော်တို့ Gmail လေးပေါ်လာပြီပေါ့နော်။ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ Gmail လေးပေါ်လာမယ်။ပေါ်လာလို့ဆိုရင်ကျွန်တော်တို့ဒီနေရာလေးကိုနှိပ်မယ်ခင်ဗျ။အဲနေရာလေးကိုနှိပ်မယ်နော်။အဲနေရာလေးနှိပ်ပြီးသွားရင်ကျွန်တော် management account ဆိုတာရှိပြီပေါ့နော်။အဲဖုန်းထဲမှာရှိတဲ့ account တွေကိုကျွန်တော်တို့ management လုပ်ရပါတော့။အဲစီမံကွက်ကြတာဖြစ်ပါတယ်။စီမံကွက်ကြမယ်ဆိုလို့ဆိုရင်ကျွန်တော်တို့ဒါဆိုရင်ဖြောက်မယ်ပေါ့နော်။ဖြောက်မယ်ဆိုတော့ကျွန်တော်ကဒီတကယ်ချင်းတရားကိုဒီ Gmail လေးပေးလိုက်တယ်ပေါ့နော်။အဲဒီ Gmail လေးပေးလိုက်တယ်ခင်ဗျ။အဲဒီဂျီမေးလေးပေးရတာပြည့်တဲ့အတွက်ကြောင့်ကျွန်တော်ကအဲဒီဂျီမေးလေးပေးရတယ်ပေါ့နော်ဒီဂျီမေးလေးပေးရတာပြည့်တဲ့အတွက်ဂျီမေးကိုကျွန်တော်ဖြောက်ပါမယ်နော်ဖြောက်မယ်ဆိုရင်ဒီဂျီမေးရဲ့ဒီနေရာလေးကိုနှိပ်လိုက်မယ်အဲနှိပ်လိုက်မယ်နော်နှိပ်ပြီးသွားတဲ့ဆိုရင်ကျွန်တော်တို့ဖုန်းထဲမှာရှိတဲ့အချက်လက်တွေပေါ့နော်ကလင်ဒါတွေကွန်တက်တွေပေါ့နော်ပြက်ကြိန်တွေဖုန်းနံပါတ်တွေ device တွေပေါ့နော်ဒီဂျီမေးတွေ Google TV တွေအကလုံးသူအလုံးနေတယ်ပေါ့နော်အလုံးနေတာကြတော့ဒီဂျီမေးပန်ရှင်ကတခြားတယောက်ဖြစ်ပါတယ်ကြတော့တခြားတယောက်ကဒီကျွန်တော်ဖုန်းကိုလာပြီးတော့ပဲစားချပြတာလို့ပါလို့လုပ်ရအောင်နော်ကျွန်တော်ဖုန်းထဲချက်လက်တွေအားလုံးဖြတ်ပြလိုက်လို့ရတယ်ဝင်ကြည့်မယ်ဆိုလို့ရတယ်ပေါ့နော်အဲ့လိုလုပ်လို့မရအောင်ကျွန်တော်တို့ဒီမှာ remove code ဆိုတာရှိတယ်ခင်ဗျဒီ option မှာ remove code ဆိုတာရှိတယ်အဲ့ remove code ဆိုတဲ့ဟာလေးကိုချက်နှိပ်လိုက်ပါချက်နှိပ်ပြီးတော့ဒိုလေးပေါ်လာမှာပေါ့နော်ပေါ်လာပြီဆိုရင်ကျွန်တော်ဒါကို okay လေးပေးလိုက်ပါခင်ဗျအဲ okay လေးပေးလိုက်မယ်ဆိုလို့ရှိရင်ဒါဒီစားဒီ gmail လေးကပျောက်သွားမှာဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့အလင်းသေးတော့နောက်လည်းကျွန်တော်တခုလုပ်ပြပါအောင်နော်မင်းစီတို့ကျွန်တော်မေးစရာတခုဖြစ်မှာတခုပေါ်လာပါလေအဲ့ဒါပါလဲဆိုရင်ဒီဘလူးရက်သက်ချမယ်ဆိုတာလေးပါရှာပြီးမယ်နော်ဒီကျွန်တော်ဖုန်းဘလူးရက်သက်ချမယ်ဆိုလို့ရှိရင်ကျွန်တော်ချက်ပြပါမယ်နောက်ပြန်ဆိုးလိုက်မယ်နော်နောက်ပြန်ဆိုးပါရင်ကျွန်တော်တို့ဒီနေရာလေးနှိပ်မယ်နေရာလေးနှိပ်ပြီးသွားရင်ကျွန်တော်တို့မှာဒီဂျီမေးလေးကိုကျွန်တော်ပေးလိုက်တယ်ပေါ့နော်ပေးလိုက်တယ်ဆိုဒီဂျီမေးလေးကိုဒီဝင်မယ်အဲဝင်တဲ့ခါကျရင်ဒီဂျီမေးပန်ရှင်ကသူဖုန်းဟောင်းမှာရှိတဲ့ချက်လက်တွေကိုသက်ချမယ်ဆိုရင်သူဒီမှာနှိပ်မယ်ပေါ့နော်နှိပ်ပြီးသွားရင်ကျွန်တော် Google account ဆိုတဲ့နေရာကိုနှိပ်မယ်ဟုတ်ကဲ့ကောက်ဆိုတဲ့နေရာကိုနှိပ်လိုက်မယ်။ဟုတ်ကဲ့နှိပ်လိုက်တံခိုးလေးပေါ်လာမှာနော်။ပေါ်လာပြီဆိုရင်ကျွန်တော်တို့မှာဒီဘလူးရက်ဆက်ချမယ်ဆိုရင်ကျွန်တော်တို့မှာ personal info ပေါ့နော်ဒီနေရာလေးကိုဒုတိယနေရာလေးကိုနှိပ်လိုက်ပါ။ personal info ဆိုတဲ့လေးကိုနှိပ်လိုက်မယ်။နှိပ်ပြီးသွားရင်အဲနှိပ်ပြီးသွားရင်ဒီဘလူးရက်ဆက်ချမလဲဆိုရင်ကျွန်တော်ဆက်ကြည့်လိုက်မယ်နော်။ဒီမှာမရှိသေးဘူးကွာနော်ဒီမှာ recover phone to hack your asset ဒါဆ
အဲ့တော့မရှိရင်ကျွန်တော်တို့ဒီဘက်ချန် data principle ကိုဖွင့်ရှိမယ်နောက်နောက်တစ်မျက်နှာထည့်ရှိမယ်နော်နောက်တစ်မျက်နှာအုပ်ထည့်ရှိမယ်ခင်ဗျာခဏလေးပါ personal information personal information data principle ပေါ့နော်ဒါလေးကိုရှိမယ်ရှိဝင်ကြောင်းမှချက်ကြည့်လိုက်မယ်ခင်ဗျာ research ရဲ့နေရာပေါ့နော် research ရဲ့နေရာကိုချက်ကြည့်မယ်ဒါကတော့ download data ပေါ့နော်ဒါကျွန်တော်တို့ကကိုဒီမှာတက်ဖို့နေမှာထည့်ထားတယ်ဆိုရင်ကိုတို့ data တွေပြန်ယူမယ်ဆိုလို့ရှိရင်ဒီကောင်လေးပေါ့နော်ဒါကိုနှိပ်လို့ရပါတယ်ဒါကတော့ကျွန်တော် Google စာရင်းနဲ့ပတ်သက်ပြီးကျွန်တော်ဝန်ဆောင်မှုတွေလုပ်ထားတယ်ဆိုလို့ရှိရင်ဒီဂျင်ဘေးကိုသူများမသုံးရအောင်ပေါ့နော်ကျွန်တော်ဒီနေရာကိုနှိပ်လိုက်မယ်နော်ဒလီအေကိုပဲ service ဆိုဒီနေရာလေးကိုကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်အဲကျွန်တော်တို့ police လို့ကောက်ဝင်လာတာလို့ပါအောင်ညာလို့ပေါ့နော်သူများပတ်စံပေးပြီးတော့တုံးတာလို့လုံးလုံးမရအောင်ပေါ့နော်ဒါကိုကျွန်တော်ဖြတ်ပြလိုက်လို့ရပါတယ်ဒီနေရာနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ GB ပြတ်သွားမှာပေါ့နော်အခြားဘုန်းတော်မှာရှိတဲ့ GB ပြတ်သွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အခုကကျွန်တော်တို့တခြားဖုန်းထဲမှာရှိတဲ့ကိုယ့်ရဲ့အချက်အလက်တွေကို reset ချလိုက်နေကိုပြောမှာဖြစ်ပါတယ်ပေါ့နော်ဖြတ်ပြတဲ့နေပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒီ security နေရာကိုရောက်အောင်တော့ပါခင်ဗျာဒီ security ဆိုရလုံချုံကြီးမိုင်းဆိုင်ဆိုင်ရနေရာပေါ့နော်အဲ့ security နေရာကိုရောက်အောင်တော့မယ်တော့ဟိုကရင်ကျွန်တော်တို့ဒီမှာဆွဲတင်လိုက်ခင်ဗျာဆွဲတဲ့ဟိုကရင်ကျွန်တော်တို့ဒီမှာ find a lot ဆိုတာရှိတယ်ပေါ့နော်အဲ့ဒီမှာ find a lot device ပေါ့နော်ဒါကျွန်တော်ပျောက်ဆုံးနေတဲ့ဖုန်းကိုရှာမှာဖြစ်ပါတယ်အဲ့နေရာလေးကိုနှိပ်မယ်နော်အဲ့နေရာလေးကိုနှိပ်လိုက်မယ်ဟုတ်ကဲ့ဒီမှာဒါကိုထည့်ရတဲ့ဖုန်းဒီမှာပေါ်လာပြီပေါ့နော်ပေါ်လာပြီဆိုလို့ရှိရင်အဲ့နေရာလေးကိုနှိပ်မယ်ခင်ဗျာဒါဆိုရင်ဒါတို့ note တင်မှာထည့်လိုက်နည်းနည်းနှိပ်လိုက်ဒါကတော့ကျွန်တော်ဖုန်းထဲမှာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်ဖုန်းနဲ့ကျွန်တော် GB ပဲဖြစ်တဲ့အတွက်ကြောင့် reset ချလို့မပေါ်ဘူးပေါ့နော်ဟုတ်ကဲ့ reset ဖြစ်ရင် reset ချပို့တယ်ခင်ဗျာဒါကျွန်တော် location ဒီနေရာကိုပြပြလိုက်ဖြစ်ပါတယ်အဲဒါဆိုသူပြပြီပေါ့နော်ပြပြီဆိုရင်ဒီမှာကျွန်တော်တို့ကျွန်တော်ဒီမှာပေါ့နော်ဘယ်လို reset ချမလဲဆိုပြီးကျွန်တော်ဒီမှာ erase device ဆိုတာရှိတယ်ပေါ့နော်ဒီနေရာလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်တော့အဲကျွန်တော်တို့အဲပြောက်သွားတဲ့ဖုန်းတွေရဲ့အချက်အလက်တွေကိုဖြတ်ပြမယ်ဆိုရင်ဒီနေရာနှိပ်လိုက်ရတယ်အားလုံးပြတ်သွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ဖုန်းထဲမှာရှိတဲ့အချက်အလက်တွေပြန်မှာဆိုလို့ကျွန်တော်ဒီနေရာမှာနှိပ်ပြတော့ဘူးเนาะနှိပ်လိုက်လို့ဆိုရင်ပြတ်တာပေါ့เนาะဒါကတော့ကိုဖုန်းပြောက်သွားရင်ကိုဖုန်းထဲက Gmail ကိုတစ်ချက်ဆရာဖုန်းထဲမှာရောက်နေတယ်ဆိုလို့ဆိုရင်ဖုန်းအသစ်ဝင်ပြီးတော့ Gmail ထည့်ပြီးတော့ပေါ့เนาะ iPhone အဟောင်းမှာရှိတဲ့ဟာကိုအချက်အလက်တွေကိုဖြတ်တဲ့နည်းပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒါကျွန်တော်မလုပ်တော့ဘူးเนาะတော့နောက်ပြန်ဆက်လိုက်တော့အဲ့ဆိုရင်ခုနကဂျီမေးရွှေ့တဲ့နေကိုပြမှာဖြစ်ပါတယ်ခင်ဗျာ ဂျီမေးကိုဖွင့်မယ်ဖွင့်သွားလို့ဆိုရင်တို့ဒီနေရာကိုနှိပ်မယ်ဒီနေရာကိုနှိပ်မယ်နားလေးပြောကျွန်တော်ဂျင်ဘေးတော့ခုထက်ချေးလိုက်နော်ချိန်သွားရင်ကျွန်တော်တို့ဒီမှာဒီနေရာနှိပ်မယ်ဒီနေရာနှိပ်ပါမယ်ဒီ setting ဆိုတဲ့နေရာနှိပ်မယ်ဒီဂျင်ဘေးဒီနေရာလေးကိုနှိပ်ပါမယ်ဒါဆိုရင်ဒီနေရာလေးကိုနှိပ်ပါမယ်ပြီးရင်မန်နေဂျာမင်းအကောင့်ကိုနှိပ်မယ်ပြီးသွားလို့ဆိုရင်ဒီမှာပေါ့နော်ဒါကိုပြန်နှိပ်မယ်နော်ဒါကိုနှိပ်မယ်ပြီးသွားရင်ရောပါ remove account ဆိုတာကိုနှိပ်မယ်ပြီးသွားရင်တော့ဒီမှာ okay လေးကိုနှိပ်လိုက်မယ်ခင်ဗျ
ဒါဆိုရင်ပျောက်သွားရင်ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကျွန်တော်ဖုန်းထဲမှာရှိတယ်သူများကိုပေးကြတယ်အချိန်မျိုးကိုဖောက်ပြမယ်ဆိုလို့ရှင်အဲ့အဲ့ဒီဖြစ်ဖောက်လို့ရပါတယ်ခင်ဗျဟုတ်ကဲ့အားလုံးပဲဂျင်မင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ကျင်တုံးလိုက်ကြပါစေလို့ဆန္ဒပြုပါတယ်ဟုတ်ကဲ့ကျွန်တော်ဗီဒီယိုဖိုင်လေးကလည်းကျွန်တော်တို့ဒီလက်မှတ်ထောင်ပေးခြင်းမေးစုန
အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ခါလေးပြန်ဆိုတွေ့ကြပါဦးမယ်နော်ဘိုင်ဘိုင်